တငယ်ချင်းများမင်္ဂလာပါဖူပေကေကေ channel မှာပြန်လည်ကြိုဆိုပါရနော်ဒီတစ်ပတ်မှာတော့ကျွန်တော်တို့တက်တက်လို့ပဲကလိုင်းဟင်းလေးချက်စားကြမယ်နော်ကျွန်တော်ကတတိဒီအတီရွက်တွေကတော့တိုက်တော့မစုံပါဘူးနော်စုံစုံနိုင်တလောက်တော့ကျွန်တော်ထည့်ထားပါရနော်ကဲကျွန်တော်နောက်တစ်တူစပြီးတော့ချက်လိုက်ကြရအောင်နော်ကျွန်တော်တို့ပထမဆုံးစီအနေငယ်ထည့်ပါမယ်နော်စီထည့်ပြီးရင်စီလေးတွေနည်းနည်းဆူလာပြီးဆိုလို့ဆိုလို့ရှိရင်ကျွန်တော်တို့ဆွနွေးမုတ်ထည့်ပါမယ်ပြီးတော့ကျွန်တော်တို့စီတက်ပါမယ်เนาะစက်သွုံဖြူစီတက်ပါမယ်เนาะစက်သွုံဖြူကိုနည်းနည်းနွမ်းနေဒီစီတက်ပေးပါเนาะကျွန်တော်ရဲ့ Food BKK YouTube Channel မျိုးကိုလည်း Subscribe မနှိပ်သေးရဲ့တငယ်ချင်းများ Subscribe နှိပ်ပြီးတော့အားပေးတတ်ကြပါဦးเนาะကျွန်တော်နောက်ထပ်တခြားဟင်းလေးတွေလည်းချက်ပြသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ Food BKK 2 Channel လေးကို Follow လေးနှိပ်ထားပေးပါဦးเนาะပြီးရင်ကျွန်တော်တို့จัตตุนวิวแท้ป่ะมะเนาะดิเนเน่จัตตุนอณีลีเนเน่นวนตัวได้เฉยจ่ายป่ะเนาะจัตตุนวิวเราแท้จ่อป่ะมั้ยจัตตุนวิวแท้ปี้นี่เนาะเราอะยองติมอกแท้ป่ะมั้ยเนาะพี่ยินมัสลาแท้ป่ะมั้ยเนาะกะลามัสลาแท้ป่ะเนาะถ้าก็พี่รอแน่ตัวอย่างเราย่อพี่ดอมูไปมาဖြစ်ပါတယ်ကျွန်တော်ရဲ့ Food BKK ဆိုတဲ့ channel လေးကဗီဒီယိုလေးတင်လို့မရတာဖြစ်တဲ့အတွက် Food BKK 2 channel လေးကို subscribe follow လေးနှိပ်ထားပေးပါဦးနော်ပြီးရင်ကျွန်တော်ကခရမ်းသီးရုံးပတိသီးပေသီးပြီးရင်ကျွန်တော်တို့အာလူနဲ့ကျွန်တော်တို့ပေါလာဥအဖြူပေါ့နော်ထည့်ပါတယ်ပြီးရင်စားထည့်မယ်အချုံမုတ်ထည့်ပါမယ်နော်ဒီထဲမှာကျွန်တော်တို့ပန်ကိုပီလေးလည်းထည့်လို့ရပါတယ်နော်ဒါတော့မိမိတို့ညစ်တက်တဲ့အတီးအရွက်တွေထည့်ပါเนาะအတီးအနံတွေထည့်ပေးပါပြီးရင်ရေလေးထည့်ပါမယ်เนาะရေထည့်ပြီးပြီးဆိုရင်ကျွန်တော်တို့နောက်ဆုံးမှာကျွန်တော်ဒီပဲဝါတွေကိုကျွန်တော်တို့ထည့်ပါမယ်ပဲဝါတော့ကျွန်တော်ပြုတ်ပြီးတော့ထည့်လို့လည်းရသလိုကျွန်တော်ကရေစိန်ပြီးတော့ထည့်တာပါတယ်เนาะဒါပေမဲ့သူ့အဓိကကတော့နူးအောင်ကျွန်တော်တို့ပြုတ်ပေးရမှာဖြစ်ပါတယ်เนาะနူးအောင်ကျွန်တော်တို့ချက်ပေးပါတို့အ ਨੇ ဆုံးပေါ့နော်ကျွန်တော်တို့ဒီအာလူတွေနူးသွားတဲ့အထိကျွန်တော်တို့တည့်ပေးပါနော်ပဲတွေနူးသွားတဲ့အထိကျွန်တော်တို့တည့်ပေးရမှာဖြစ်ပါတယ်ဒါတော့အရန်လွဲကူပါတယ်နော်မြန်မာဟင်းတွေကတော့နောက်ကြိုက်ကျွန်တော်ထိုင်းဟင်းလေးတွေကျွန်တော်ချက်ပြသွားမှာဖြစ်ပါတယ်နော်ကဲနောက်ဆုံးနူးပြီးဆိုလို့ဆိုလို့ရှိရင်တော့ရပါပြီနော်ဒါတော့အနေထားဆိုတော့ရပါပြီဒါလေးကတော့အရန်ရတာရှိတဲ့ကလပဲဟင်းလေးပဲဖြစ်ပါတယ်ကဲတငယ်ချင်းများလည်းအိမ်မှာပဲချက်စားကြည့်ကြည့်ပါနော်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့တငယ်ချင်းတယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်